တခါတလေရှုံးနေတာဟာညံ့လို့မဟုတ်ပါဘူးအနိုင်ရဖို့လက်တကမ်းလုံးမှာကတရာကမျက်နှာသာမပေးလို့ပါအားလုံးပဲမင်္ဂလာပါမ channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီကြောက်ကိုပြောဖို့ကျွန်တော်အချိန်တစ်ခုယူခဲ့ရပါတယ်9နှစ်ကြာပြီးနောက်မြန်မာအသင်းအနေနဲ့ MSC Grand Final ကိုဒုတိယကြိမ်ပြန်လည်တက်ရောက်နိုင်ခဲ့ပါတယ်ဒီတစ်ခေါက်မှာတော့ချန်ပီယံမဖြစ်နိုင်ခဲ့ပေမဲ့ First Running Up ဆုကိုထိုက်တန်ရယူနိုင်ခဲ့ပါတယ်ကျွန်တော်တို့ရဲ့ YG ကတကယ်ကိုကောင်းခဲ့ပါတယ် 3-1 နဲ့အရေးနေတဲ့အခြေအနေတွေကနေ 3-3 ထိပြန်လာခဲ့ပါတယ်ချန်ပီယံ Topic ကလက်တကမ်းအကွာမှာပဲရှိခဲ့ပါတယ်ဒါပေမဲ့နောက်ဆုံးစက္ကန့်လေးမှာပဲအရေးနေခဲ့ရတာပါဒါပေမဲ့သူတို့ရင်ဆိုင်ခဲ့ရတာ World Champion ဖြစ်တဲ့အသင်းပါဒီလိုအသင်းကို Best of 7အပြည့်အဝရှင်ပြိုင်ပြီးနောက်ဆုံးပွဲအထိဖိအားပေးနိုင်ခဲ့တာရှိုးနေမှုတစ်ခုတည်းပိုတန်ဖို့ရှိတဲ့စွမ်းဆောင်မှုပါငငယ်တို့ကလို့အတန်းတန်းမှာပထမရဖို့အသက်အံစူးစမ်းခဲ့ရတယ်လို့ပါပဲစူးစမ်းတိုင်းလည်းအမြဲတမ်းပထမမရနိုင်ပါဘူးဗုဒ္ဓဟောထားတယ်လို့ကံမရှိညာရှိတိုင်းမွဲဆိုတဲ့စကားလိုပါပဲစူးစမ်းမှုကအရေးကြီးတယ်လို့အခြေအခါနဲ့ကံတရားကလည်းအောင်မြင်မှုရဲ့အစိပ်ပိုင်းတစ်ခုဖြစ်နေတတ်ပါတယ်ဒါကြောင့်ဒီနေ့ YG ကိုဝေဖန်မဲ့ဆောင်ကိုပြုကြရအောင်ဗျာသူတို့ဟာရှိုးသွားတာမဟုတ်ပါဘူးမြန်မာနိုင်ငံရဲ့အလှန်ကိုကမ္ဘာစင်မြင့်ပေါ်မှာဂိုးယူစွာလွှဲထူပြခဲ့တာပါခေါင်းမငိုးပါနဲ့ YG ချန်ပီယံတယောက်ရဲ့ဇက်လန်းဟာတခါလဲနဲ့မပြီးဆို့ပါဘူးအခုလိုဗီဒီယိုကိုစိုးတီးကြည့်ရှုပေးတဲ့အတွက်ကျေးဇူးတူးတင်ရှိပါတယ်ကျွန်တော်ကတော့ Mark ပဲဖြစ်ပါတယ်